အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ ADS မြန်မာ graphic designer အောင်ကျော်မြင့်ဖြစ်ပါတယ်ကျွန်တော်ဒီနေ့မှာတော့graphic design basic ကိုသင်ကြားပေးသွားမှာဖြစ်ပါတယ်အဲ့တော့ graphic designer ဖြစ်ချင်တဲ့ညီလေးညီမတွေအနေနဲ့ graphic design ကိုလေ့လာတော့မယ်ဆိုလို့ရှိရင်အရင်ဆုံးသိထားမှာကြတော့ကျွန်တော်တို့ graphic designer ဆိုတာဘာလဲဆိုတာကျွန်တော်သိထားဖို့လိုပါတယ်အဲ့တော့ graphic designer ဆိုတာဘာလဲဆိုတာကိုကျွန်တော်ပြောပြမှာဖြစ်ပါတယ်အဲ့တော့ graphic designer ဆိုတာဘာလဲပေါ့အဲ့တော့ graphic designer ဆိုတာကျွန်တော်တို့ professional တရားကိုခေါ်တာဖြစ်ပါတယ်ဘလို့ professional လဲဆိုတော့သူကဒီ idea တွေ message တွေနဲ့ communicate လုပ်ပေးတဲ့ visual content တွေကိုဖန်တီးပေးတဲ့ professional တရားကိုကျွန်တော်တို့က graphic designer လို့ခေါ်တာဖြစ်ပါတယ်အဲ့တော့အလွယ်မှတ်ရမယ်ဆိုလို့ရှိရင် graphic designer ဆိုတာကျွန်တော်တို့ picture တွေ text တွေနဲ့ပေါင်းထားတဲ့ကြော်ညာတွေကိုဖန်တီးပေးတဲ့လူကို graphic designer လို့ခေါ်တာဖြစ်ပါတယ်အဲ့တော့ graphic designer တွေကတော့ကျွန်တော်တို့ tools တွေအများကြီးသုံးကြရတယ်ပေါ့နော်အဲ့တော့အဲ့ tools တွေအများကြီးတဲ့မှာကျွန်တော် Adobe Photoshop နဲ့ Illustrator အသုံးများတယ်အဲ့တော့ဒီသင်တန်းမှာတော့ကျွန်တော်ကPhotoshop ကိုပဲကျွန်တော်ကအဓိကထားပြီးတော့သင်ပေးသွားမှာဖြစ်ပါတယ်နော်အဲ့တော့ Photoshop ကိုအဓိကထားပြီးသင်ပေးသွားမှာဆိုတော့ကျွန်တော်တို့အဓိက Photoshop ဆိုတာဘာလဲဆိုတာကိုကျွန်တော်တို့သိဖို့လိုပါတယ်အဲ့တော့ကျွန်တော် Photoshop ဆိုတာဘာလဲပေါ့အဲ့တော့ Photoshop ဆိုတာကျွန်တော်တို့ဒီပုံတွေကို retouch လုပ်တာတို့ edit လုပ်တာတို့နောက် manipulation လုပ်တာတို့အဲ့လိုအခါမျိုးမှာသုံးတဲ့ software တစ်ခုဖြစ်ပါတယ်အဲ့တော့အလွယ်မှတ်ထားရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဓာတ်ပုံတွေကိုဖန်တီးတဲ့အခါဓာတ်ပုံတွေကို edit လုပ်တဲ့အခါမျိုးမှာသုံးတဲ့ program ကိုကျွန်တော်တို့က Photoshop လို့ခေါ်ပါတယ်အဲ့တော့ဓာတ်ပုံဆိုတာဘာလဲပေါ့နော်အဲ့တော့ဓာတ်ပုံဆိုတာကကျွန်တော်တို့ pixel လေးတွေနဲ့လုပ်ထားတဲ့ဓာတ်ပုံကိုပြောချင်တာပေါ့နော်အဲ့တော့ pixel ဆိုတာဘာလဲပေါ့အဲ့တော့ pixel ဆိုတာကကျတော့ကျွန်တော်တို့ဒီ4000အကွက်ကလေး4000အကွက်သေးလေးတွေပေါ့နော်သူကတစ်ကွက်ကိုကာလာတစ်ခုစီရှိတဲ့4000အကွက်ကလေးကိုကျွန်တော်တို့က pixel လို့ခေါ်ပါတယ်အဲ့တော့ image ဆိုတာကဒီဓာတ်ပုံဆိုတာအဲ့ဒီ4000အကွက်ကလေးတွေပေါင်းထားမှကျွန်တော်တို့ကimage လေးဖြစ်လာတာပေါ့နော် pixel တုံးလေးပေါင်းထားမှကျွန်တော် image တစ်ခုဖြစ်လာတယ်အဲ့ဒီ image ကိုကျွန်တော်တို့က edit လုပ်တယ် retouch လုပ်တယ် manipulation လုပ်တယ်အဲ့ဒါတွေလုပ်ဖို့အတွက် program ကိုကျွန်တော်တို့က Photoshop လို့ခေါ်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ pixel ဆိုတာဘာလဲဆိုတာသိရဖို့အတွက်ကျွန်တော်တို့ pixel ကိုတွားကြည့်ကြရအောင် Okay အဲ့တော့ကျွန်တော်ကPhotoshop software ကိုကျွန်တော်ဖွင့်လိုက်ပါမယ်အဲ့တော့ pixel ဆိုတာသိရဖို့အတွက်ကျွန်တော်ဒီမှာ design တစ်ခုယူလိုက်မယ်ပြီးရင်ဒီကနေပြီးတော့ပုံလေးတစ်ပုံယူလိုက်မယ် Okay အဲ့တော့ကျွန်တော်တို့ pixel ဆိုတာဘာလဲဆိုတာသိရဖို့အတွက်ဒီပုံလေးကိုကြည့်လိုက်ရအောင်เนาะဒီပုံလေးကကျွန်တော်တို့ခုနရှေ့မှာပြောခဲ့သလိုပဲကျွန်တော်တို့က pixel အတုံးလေးတွေနဲ့သူကပေါင်းဆက်ထားတဲ့ပုံဖြစ်ပါတယ်အဲ့တော့ pixel အတုံးလေးတွေဆိုတာဘာလဲဆိုတာသိရဖို့ကျွန်တော်တို့ကသူ့ကို zoom in ကြည့်လိုက်မယ်เนาะ zoom in မယ်ဒီမှာ4000အကွက်လေးတွေ့လားเนาะဒီမှာ4000အကွက်ကလေးဒီအတုံးလေးတွေကိုသူက pixel လို့ခေါ်တာဒါပေမဲ့အဲ့အကွက်လေးတစ်ကွက်ချင်းစီမှာ color တစ်မျိုးစီရှိတယ်เนาะအဲ့ဒီဟာတွေအကုန်လုံးသူကပေါင်းထားတဲ့အခါမှာကျွန်တော်တို့ကဒီခုနကတော့ဓာတ်ပုံလေးဖြစ်လာမှာဖြစ်ပါတယ်เนาะဒီမှာဒါဒီအတုံးလေးတွေအကုန်လုံးက pixel တုံးလေးတွေเนาะဒီမှာဒါလေးဆိုလဲ pixel တုံးလေးမမြင်ရလားတော့မသိเนาะဒီမှာ4000ကွက်ကလေးဒါ4000တစ်ကွက်မှာသူကကာလာတစ်ရောင်စီရှိတယ်ပေါ့အဲ့တော့ဒီ4000ကွက်ကလေးတွေကိုကျွန်တော်တို့က pixel လို့ခေါ်ပါတယ်အဲ့တော့ image တစ်ခုဖြစ်ဖို့ဆိုတာဒီလို4000ကွက်ကလေးတွေပေါင်းထားမှကျွန်တော်တို့က image ဆိုတာဖြစ်လာပါတယ်အဲ့တော့အဲ့ဒီ image တွေကိုကျွန်တော်တို့ edit လုပ်တယ် retouch လုပ်တယ်ခုန manipulation လုပ်တယ်ဒါတွေအကုန်လုပ်ဖို့အတွက်သုံးတဲ့ software တစ်ခုဖြစ်ပါတယ် Photoshop ဆိုတာကတော့လေเนาะအဲ့တော့ဒါကတော့ pixel နဲ့ပတ်သက်ပြီးတော့ကျွန်တော်ရှင်းပြပေးသွားတာဖြစ်ပါတယ်အဲ့တော့နောက်ထပ်တစ်ခုအနေနဲ့ကျွန်တော်တို့new document ဖွင့်တဲ့ဟာရဲ့နောက် file save လုပ်တဲ့ဟာရဲ့ open လုပ်တဲ့ဟာကိုကျွန်တော်တို့ဆက်ပြီးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ Photoshop ကိုအစပြန်ဖွင့်မယ်ပေါ့နော်ဒါလေးပြန်ပိတ်လိုက်မယ်အဲ့တော့ကျွန်တော်တို့new document နဲ့ file open save လုပ်တဲ့ဟာကိုသွားဖို့အတွက်ကျွန်တော် Photoshop software ကိုဖွင့်လိုက်တယ်ဖွင့်လိုက်တဲ့အခါမှာဒီမှာ new file ဆိုတာပါတယ် open ဆိုတာပါတယ်နောက်ဒီမှာဒါမျိုးတွေဒီမှာမတွေ့ဘူးဆိုရင်ကျွန်တော် file မှာ new open ဆိုတာလေးရှိတယ်เนาะအဲ့တော့ design တစ်ခုစဆွဲတော့မယ်အသစ်ဆွဲမှာဆိုလို့ရှိရင်ကျွန်တော်တို့လည်းဒီ new file ကိုရွေးရမှာဖြစ်ပါတယ်အဲ့တော့ဆွဲပြီးသား design ရှိရဆိုရင်တော့ကျွန်တော်တို့က open ကိုနှိပ်ပြီးတော့ရွေးချယ်ရမှာဖြစ်ပါတယ် open တွေကနှိပ်ပြီးကိုဆွဲတဲ့ design ကို open လုပ်လိုက်အောင်ပဲပေါ့နော်အဲ့တော့ကျွန်တော်တို့ new file လေးစသွားကြည့်လိုက်အောင်အဲ့တော့ new file ကိုနှိပ်တယ်လို့ရှိရင်ကိုဆွဲကျင်တဲ့ site ပေါ့နော်ဆွဲကျင်တဲ့ site document တစ်ခုယူတယ်client ပေးတဲ့ site ပေါ့ဥပမာ client က social media အတွက်လား poster အတွက်လားဒါမှမဟုတ် benign အတွက်လားပေါ့နော်သူတို့ဆွဲကျင်တဲ့ site တွေရှိတယ်အဲ့ဒါကိုကျွန်တော်တို့ကဒီမှာ pixel နဲ့လား inches နဲ့လား millimeter နဲ့လားဒါတွေကျွန်တော်တို့ရွေးချယ်လို့ရတယ်အဲ့တော့ထားပါတော့ကျွန်တော်က social media အတွက်ဆွဲမယ်လို့ကျွန်တော်ဆုံးဖြတ်လိုက်တယ်ပေါ့ဆုံးဖြတ်လိုက်တယ်ဆိုလို့ရှိရင်ဒီမှာsite က1500ဆိုပြီးကျွန်တော်ရွေးလိုက်တယ်
ရွေးပြီးတော့ဒီမှာ resolution ကိုကျွန်တော်တို့ကပုံမှန်ဆိုတော့ on screen ဆိုရင်ကျွန်တော်တို့72ပဲထားရင်ရတယ်ဒါပေမဲ့ကျွန်တော်က quality ကောင်းတာကြိုက်တဲ့အတွက်300ထားထားတယ်အဲ့တော့ဒီနေရာမှာသတိထားမှာဒီမှာ color နှစ်ခုပေါ့နော်ဒီဟာလေးသတိထားလိုက်ပေါ့ဒီကောင်က CMYK ဒီကောင်က RGB ဒီနှစ်ခုကိုတော့မှတ်ထားဖို့လိုတယ်ကျွန်တော်တို့ design ဆွဲတဲ့အခါမှာဒါပါတော့ on screen ပေါ့ဟိုမှာ on screen ဆိုတာ social media မှာသုံးတာတော့ phone ပေါ်မှာ website ပေါ်မှာနောက် digital device တွေပေါ်မှာသုံးမယ်ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့က RGB color ကိုရွေးချယ်ပေးရမှာဖြစ်ပါတယ်တကယ်လို့ client က printing လုပ်ချင်တယ်ဥပမာထားပါတော့ flyer ထုတ်ချင်တယ် banner ထုတ်ချင်တယ် poster ထုတ်ချင်တယ်ဆိုရင်တော့ကျွန်တော်တို့က CM1 ကိုရွေးချယ်ပြီးတော့ဆွဲပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်က on screen မှာပြမှာဖြစ်တဲ့အတွက် RGB ကိုရွေးတယ်ပြီးရင်ဒီမှာနာမည်ကျွန်တော်တို့ပေးချင်တဲ့နာမည်ပေါ့နော်ထားပါတော့ကျွန်တော်ဖုန်းဆိုပြီးတော့နာမည်ပေးလိုက်မယ်ဖုန်းနဲ့ပတ်သက်တာတခုဆွဲမယ်ပေါ့ကိုကြိုက်တဲ့နာမည်ပေးလို့ရတယ်ဆွဲမဲ့ design ပေါ်မူတည်ပြီးတော့ပေါ့နော်အဲ့တော့ကျွန်တော်ဒီဟာကိုဖုန်းဆိုပြီးယူလိုက်တယ် document 1500 resolution က300 color RGB ဆိုပြီးယူလိုက်တယ်ပြီးရင် create လုပ်လိုက်တယ်ဒါဆိုဒီ file လေးရမယ်ပေါ့နော်ဒီ file လေးရမယ်ကျွန်တော်တို့ကအဲ့ဒါ new file ဖွင့်ပြီးသွားပြီဖွင့်ပြီးတော့ကျွန်တော်တို့ design တွေလုပ်တယ်ပေါ့ဗျာထားပါတော့မြန်မာပေါ့ design တစ်ခုလုပ်လိုက်တယ်ဒီလို design လေးတစ်ခုလုပ်ပြီးတော့ကျွန်တော်တို့က save file ကိုတင်ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ဒီမှာ file နှိပ်မယ်ဒီမှာ save ဆိုတာလေးယူလိုက်ရင်ကျွန်တော်တို့ကို save ချင်တဲ့နေရာမှာ save လို့ရတယ် desktop ပေါ်မှာ save မှာလား document မှာ save မှာလားကို save ချင်တဲ့နေရာမှာ save လို့ရတယ်ပြီးရင် save လေးနေလိုက်ကျွန်တော်ကတော့desktop ပေါ်မှာပဲ save လိုက်မယ် save ပေါ့နော်okay နေလိုက်တယ်ဒါဆိုကျွန်တော် desktop ပေါ် save ပြီးသွားပြီအဲ့တော့ဒီမှာကျွန်တော်တို့အနေနဲ့ပြောရမှာကအဓိကကတော့ဒီမှာပေါ့ file ဒါ save ခုနကျွန်တော် save လိုက်တာနောက်ထပ် save as ကကြတော့အဓိကကတော့သူကဒီဟာကိုပဲနောက်ထပ်နာမည်တစ်ခုနဲ့ကျွန်တော်တို့ save ထားခြင်းလဲဆိုလို့ရှိရင် save as ကိုနှိပ်ထားလို့ရတယ်ဒါမှမဟုတ်လဲ save a copy ပေါ့ copy တစ်ခုနဲ့ပွားထားခြင်းလဲဆိုရင်လဲ save a copy ဆိုပြီးတော့ကျွန်တော်တို့သုံးလို့ရတယ်ဒါတွေကတော့နောက်ပိုင်းသုံးရင်နဲ့သိလာရမယ့်ဟာတွေဖြစ်ပါတယ်เนาะအဲ့တော့အခုပြသွားတဲ့ဟာ new file ရဲ့ open file ကိုပြီးပြပေးမယ်เนาะအဲ့တော့ new file ဖွင့်တဲ့ဟာလေးကျွန်တော်ပြသွားတာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ open file လေးသွားအောင်ဒါလေးပိတ်လိုက်မယ်เนาะပိတ်လိုက်မယ်ဆိုတော့ကျွန်တော်ဒီမှာ open ဒါ open ကကျတော့ကျွန်တော်လုပ်ပြီးသား design ကိုပြန်ကြည့်တဲ့အခါမှာပြန်ပြီး edit လုပ်တာတို့ပြန်ကြည့်မှာတို့ဆိုရင်ကျွန်တော် open လေးနှိပ်ပြီးတော့ဖွင့်လိုက်တယ်ဖွင့်ပြီးကျွန်တော် desktop ပေါ်မှာတင်ထားပြတဲ့ desktop ပေါ်မှာဒီမှာဒါလေးရှိတယ်ကျွန်တော်တို့ဖုန်းဆိုတဲ့နာမည်နဲ့အဲ့ဒါလေးကို open နှိပ်လိုက်တယ်ဒါဆိုကျွန်တော်ခုနလုပ်ထားတဲ့ design လေးပြန်ကြလာဆိုကျွန်တော်ဒီမှာ design လေး edit လုပ်ချင်လုပ်လို့ရတယ်เนาะဒါလေးကကျွန်တော်ခုနပြောတဲ့ new document ကို open လုပ်တဲ့ဟာရယ် create လုပ်တဲ့ဟာရယ်ပြသွားတာဖြစ်တယ်အဲ့တော့ပိတ်မယ်ဆိုရင်တော့ထုံးစံတိုင်းပဲဒါလေးနဲ့နှိပ်ပြီးပိတ်လိုက်အောင်မယ်ဒါ save လုပ်ပြီးသားပေါ့เนาะအဲ့တော့ဒီနေ့မှာတော့ကျွန်တော် new document new file လုပ်တဲ့ဟာလေးကိုကျွန်တော်ပြသွားတာဖြစ်ပါတယ်အဲ့တော့နောက်ထပ် lesson မှာကျတော့ကျွန်တော်နောက်ထပ်တစ်ခုကိုသင်ကြားပြသပေးမှာဖြစ်တဲ့အတွက်နောက်ဗီဒီယိုလေးမှာစောင့်ကြည့်ပေးကြပါဦးကျေးဇူးတင်ပါတယ်